Entrada ရဲ့ဒီရွှေကုန်ဖျား map ထဲကိုကျွန်တော်ဒီနေ့ရောက်နေတာပဲဖြစ်ပါတယ် Kixo account လေးကို follow လုပ်ပြီးတော့ video လေးကိုစလိုက်ကြအောင် Yes ဆိုတော့ပထမဆုံးအနေနဲ့ကျွန်တော် Entrada ရဲ့ wall လေးတော့ရောက်လာပြီပေါ့နော်ဆိုတော့ဒီမှာလုပ်ပေးထားတဲ့စာသားလေးတွေကမိုက်တယ်ဆိုတော့ shoot ကုန်ပကူတာဟုတ်ပါတော့ဆိုတော့ဆက်ဆက်ဝင်တဲ့နေရာမှာကျွန်တော် shader ထည့်ထားပြီးတဲ့အတွက်ကြည့်လို့တော့မိုက်တယ်ပေါ့နော်ဇောင်းတန်းနေရာစာတိတိကျကျစောက်ထားပြီးတာတွေ့ရပြီးတော့ကျွန်တော်ဒီနားလေးဆိုပူလို့တော့မိုက်သေးတယ် Yeah ဆိုတော့အပေါ်နည်းနည်းတက်လိုက်ရအောင်ပေါ်ရောက်လို့ရှိရင်လည်းကျွန်တော်ဒီမှာတွေ့ရတဲ့အတိုင်းပဲဖျားထားလို့ရတဲ့နေရာရှိရပေါ့နော်ဆိုတော့ဟိုဘက်ချမ်းမှာဆိုရင်ကျွန်တော်ဒီမှာဟင်းတာပေါ့နော်ဟင်းတာရုပ်ကြီးတွေ့ရပေါ့နော်ပြီးရင်ကျွန်တော်အပေါ်လေးနည်းနည်းတက်ကြည့်မယ်အပေါ်လေးနည်းနည်းတက်လိုက်လို့ရှိရင်ကျွန်တော်ဒီမှာဖျားရဲ့အမြင့်ပေါ့နော်အမြင့်ဟိုးအပေါ်ဆုံးမှာကျွန်တော်စိန်ပြီးတော့အစားအကုန်တတိကျကျလုပ်ပြီးထားတွေ့ရလိမ့်မယ်ဗျ Yeah ဆိုတော့အောက်နည်းနည်းဆင်းလိုက်ပေါ့နော်အောက်ကိုနည်းနည်းဆင်းပြီးတော့ကျွန်တော်ဟိုဘက်ကိုသွားလိုက်လို့ရှိရင်ဒီဘက်မှာဖျားပြူတွေပေါ့နော်ဖျားပြူရဲ့ဘေးကဒီလေးအများကြီးပဲရှိရပေါ့နော်ပြီးရင်ကျွန်တော်ဒီဘက်ဘေးမှာညောင်ပင်ကြီးနဲ့ရှိပါတယ် Yeah ဆိုတော့ညောင်ပင်ကြီးနဲ့ရှိရပေါ့နော်ဒါကတော့ကျွန်တော်ဒါကိုဗီဒီယိုအနေနဲ့ပြန်ပြီးတော့ရိုက်ထားတာပါဆိုတော့ဗီဒီယိုတစ်လေးပေါ့တစ်ချက်လောက်ကြည့်လိုက်ရအောင် Yes ဆိုတော့ DM character ရဲ့ဒီရွှေကုံပြား map ကလေးကိုတော့ဒီ brother ရဲ့ channel မှာလေးတွားတောင်းလို့ရပါတော့ Telegram မရှိတဲ့သူတွေအတွက်ကကြတော့ကျွန်တော်ဒီ cash box ဆိုရဲ့ software မှာတွားတောင်းလို့ရပါတယ် Yes software တော့မဟုတ်ပါဘူး website ပါဆိုတော့အမှန်လေးတွားတောင်းလို့ရပါတော့ Yes ဆိုတော့ဒီနေ့ video လေးကဒီလောက်ပါပဲခင်ဗျာအားလုံးပဲ bye bye